အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မျှဝေပေးခြင်းတဲ့လက္ခဏာဘုဒ္ဓတလေးကတော့ကံလန်းကြောင်းကငခြင်းပြီးနိုင်ငံရရှေ့ရအောင်မြင်စေမဲ့လမ်းနဲ့မာယကအဖွဲ့ဝင်လက္ခဏာတို့အကြောင်းပဲဖြစ်ပါတယ်ပထမဦးဆုံးကတော့ကံလန်းကြောင်းကငခြင်းပြီးအကြောင်းပဲဖြစ်ပါတယ်မိတ်ဆွေတို့ရဲ့လက်မှာပုံမှာပြထားတဲ့အတိုင်းလက်ခလက်စနီဂျိုးကုံစီကိုတက်သွားတဲ့လမ်းကြောင်းအလယ်မှာတွိကံပုံဖြစ်နေခဲ့ရင်လက္ခဏာရှင်ကမိမိရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေနဲ့အောင်မြင်မှုရရှိပြီးငွေကြေးအမြောက်အများရရှိမှာဖြစ်ပါတယ်။ရရှိလာတဲ့ငွေကြေးများကိုလည်းအလီလွင့်မရှိအောင်ပြန်လည်ထိန်းသိမ်းနိုင်မယ့်လက္ခဏာရှိမှာဖြစ်ပါတယ်။လုပ်ငန်းများလုပ်ကင်တဲ့နေရာမှာလည်းဇွဲကောင်းပြီးပင်ကူညာကောင်းခြင်းအတိတ်ကံကလည်းအများနဲ့မတူအောင်ကောင်းခြင်းပြည်ပလုပ်ငန်းတွေနဲ့အကျိုးပေးခြင်းစတဲ့အကျိုးထူးတွေကိုလည်းရရှိမှာဖြစ်ပါတယ်။ငခြင်းမိပါရှိသူအများစုကအငြိမ်မနေတတ်ကြပါဘူး။ပင်ကူစိတ်ကူကအလုံးလုံးရမှကျေနပ်တတ်ပါတယ်။ဒါကြောင့်လည်းအောင်မြင်မှုကိုရရှိတာဖြစ်ပါတယ်။သို့ပေမဲ့ငခြင်းမိကပင်ကိုယ်တဘာဝအဖြစ်အမြဲတမ်းအေဂျင့်နေတတ်ပါတယ်ဒုတိယတစ်ခုကတော့နိုင်ငံခြားရှယ်ယာအောင်မြင်စေမဲ့လမ်းပဲဖြစ်ပါတယ်ပုံမှန်ပြထားတဲ့လက္ခဏာကိုကြည့်ပါတနင်္လာဂျိုကုံကနေတက်လာတဲ့နိုင်ငံခြားလမ်းရှိပါတယ်အဲ့ဒီနိုင်ငံခြားလမ်းအပေါ်ကနေဗုဒ္ဓဟူကံလမ်းကဖျောက်တန်းစွာတည်ရှိပြီးဗုဒ္ဓဟူဂျိုကုံစီကိုထောင်တက်နေပါတယ်ဒါကဘာကိုပြတယ်လဲဆိုရင်နိုင်ငံခြားနဲ့ပတ်သက်ပြီးအထောက်အပံ့ဖြစ်စေတဲ့နိုင်ငံခြားတိုင်းပြည်နဲ့ပူးပေါင်းတဲ့နေရာမှာအကျိုးဖြစ်ထွန်းမှာဖြစ်ပါတယ်ဒါအပြင်လက်တန်းစီကိုဖျောက်တန်းနေတဲ့ဗုဒ္ဓထီယိုကိုလက်တန်းအခြေအနည်းအထိကိုမပြတ်မတောက်မြင်ရပါတယ်။လက်တကြွယ်အောက်မှာလည်းအောင်မြေလန်းကလည်းထင်ရှားပြတ်သွားစွာရှိနေပါတယ်။အားလုံးခြုံငုံသုံးသပ်မဲ့ဆိုရင်နိုင်ငံခြားတိုင်းပြည်မှာနေထိုင်ခြင်းနိုင်ငံခြားနဲ့ပူးပေါင်းလုပ်ကံသောလုပ်ငန်းများအောင်မြင်တိုးတက်ခြင်းစတဲ့အကျိုးများဖြစ်ထွန်းစေပါတယ်။ဒီနေရာမှာမှတ်ချက်ကတော့လက္ခဏာရှင်ဟာနိုင်ငံခြားမှာရှယ်ယာလုပ်ငန်းများလုပ်ကံရင်အောင်မြင်နေသူဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့မာယကအဖွဲ့ဝင်လက္ခဏာပဲဖြစ်ပါတယ်။ပုံမှာပြထားတဲ့လက္ခဏာမှာနှလုံးလန်းချောင်းထိပ်ဖြားကလက်ညိုအောက်ထိရှည်ပြီးအောက်ဘက်ကိုကွေကျနေပါတယ်။ညံလန်းနဲ့လည်းမထိပါဘူး။ဒါကဘာကိုပြတယ်လဲဆိုရင်သူဟာမိမကိုအရန်လဲချစ်တယ်လို့အရန်လဲကြောက်တဲ့သူဖြစ်ပါတယ်။တနည်းအားဖြင့်ပြောရရင်မာယကဖွဲ့ဝင်လက္ခဏာပဲဖြစ်ပါတယ်။မိန်းကလေးများလက်မှာပါခဲ့ရင်လည်းယောက်ျားကိုအရန်လဲချစ်တယ်လို့အရန်လဲကြောက်တဲ့လက္ခဏာပိုင်ရှင်များပဲဖြစ်ပါတယ်။ရန်ကောင်းလုံးနဲ့ကလေးစနေဂျိုကုံအောက်ကခရင်ကွားနဲ့ယရနာဘွေအကြောင်းပဲဖြစ်ပါတယ်လက္ခဏာဂျန်းကန်များအရတိုင်းပြည်တစ်ခုရဲ့အနာဂတ်ကအဲ့ဒီတိုင်းပြည်မှာရှိတဲ့လူငယ်အများစုနဲ့ကလေးအများစုရဲ့လက်တွေကိုကြည့်ပြီးခက်မှန်သိရှိနိုင်ပါတယ်ကဘာစင်မဖြစ်ခင်လက္ခဏာဆရာကန်ရူကဥရောပ10နိုင်ငံကျော်မှာရှိတဲ့လူတွေရဲ့လက္ခဏာတော်တော်များများကိုကြည့်ပြီးမကြခင်ကဘာစစ်ဖြစ်တော့မယ်လို့ကြိုဟောခဲ့တယ်လို့တကယ်လည်းမှန်ခဲ့ပါတယ်ယခုကလေးကအသက်4နှစ်သာရှိတဲ့ကလေးတစ်ယောက်ဖြစ်ပါတယ်ပုံမှာပြထားတဲ့အတိုင်းလက္ခဏာရှင်ရဲ့ဘဲညာနှစ်ဖက်လုံးပေါ်ကညံလန်းချောင်းပေါ်မှာတွိကံပါပါတယ်။ညံလန်းချောင်းကနေအပေါ်ကိုထောင်တက်နေတဲ့အတက်လန်းကလေးတွေလည်းများစွာရှိပါတယ်။ဒါကြောင့်ဒီလိုညံလန်းချောင်းမျိုးကနံပါတ်1တီထွင်မှုပညာရှင်၊နံပါတ်2တီထွင်ကြံစသောအတက်ပညာရှင်၊နံပါတ်3အတက်ပညာတစ်ခုကိုတီထွင်ဖန်တီးသူရဲ့ဦးခေါင်းလမ်းမျိုးစားပဲဖြစ်ပါတယ်။သင်ပြီးတက်မြောက်ထားတဲ့ပညာမျိုးမဟုတ်ပါဘူး။အင်မတန်ကောင်းတဲ့ဦးခေါင်းလမ်းချောင်းမျိုးဖြစ်ပါတယ်။ဒုတိယတစ်ခုကတော့စနေဂျိုခုံအောက်ကခရင်ကွားလေးအကြောင်းပဲဖြစ်ပါတယ်။မိတ်ဆွေတို့ရဲ့လက်မှာပုံမှန်ပြထားတဲ့အတိုင်းစနေဂျိုခုံအောက်မှာခရင်ကွားလေးပါခဲ့မယ်ဆိုရင်ကောင်းမွန်တဲ့အမှတ်သားပဲဖြစ်ပါတယ်။အချိန်တိုတွင်းမှာအဆင်ပြေမယ်။အောင်မြင်မှုရရှိမယ်လို့ပြသပါတယ်။စီးပွားရေးနဲ့အလုပ်အကင်တွေမှာလည်းအချိန်တိုတွင်းတိုးတက်မယ်၊ကြီးပွားချမ်းသာမှုရရှိမယ်လို့ပြပါတယ်။နောက်ပြီးသူတို့တွေဟာဘဝတိုးတက်ဖို့အတွက်အမြဲတမ်းအသိပညာအတတ်ပညာတွေကိုကြိုးစားရှာဖွေတတ်ကြပါတယ်။ဒီဘဝအတွက်မဟုတ်ပဲနောင်ဘဝအထိကိုယူသွားခြင်းတတ်ကြပါတယ်။ဒူးကြတာကပညာရက်တိုင်းကိုစိတ်ဝင်စားတတ်ကြပါတယ်။ဘေးဒီနဲ့လောကီပညာရက်တွေကိုလည်းယုံကြည်ကြပါတယ်။စိတ်ဝင်စားမှုရှိတတ်ကြပါတယ်။ဒီနေရာမှာမှတ်ချက်ကတော့ဒီအမတ်သားဟာစနီဂျိုကိုအောက်မှာဖြစ်တည်နေဖို့လိုအပ်ပါတယ်။တခြားဂျိုခုတွေမှာဆိုသူ့အကျိုးကွဲလွဲပါတယ်။ပြီးတော့ပုံမှာပြထားတဲ့အတိုင်းဖြစ်နေမှာပဲသူ့အကျိုးကိုခံစားရပါလိမ့်မယ်။နောက်ဆုံးတစ်ခုကတော့ယရနာဘူရဲ့အကြောင်းပဲဖြစ်ပါတယ်။မိတ်ဆွေတို့ရဲ့လက်မှာပုံမှာပြထားတဲ့အတိုင်းလက်ဖနောက်တနင်္လာဂျိုခုံမှာလပဝိုင်းဆက်နေတဲ့ယရနာဘွေလေးပါရှိခဲ့မယ်ဆိုရင်ပရမယာနီလာကြောက်စိန်စိန်စတဲ့ယရနာများစွာပိုင်ဆိုင်ရရှိနိုင်ပါတယ်ယရနာကုံတဲ့စိန်ကုံတဲ့ပရမယာကုံတဲ့ဖြစ်နိုင်ပါတယ်ကြောင်းမြတ်ယရနာတွေနဲ့အကျိုးပေးပြီးချမ်းသာကြွယ်ဝတဲ့တထေးကြီးဖြစ်နိုင်တဲ့ဘွေဖြစ်ပါတယ်အဲဒီတော့ကြားမဲ့အရွယ်ကိုလူတိုင်းသိရှင်ကြပါတယ်အိမ်တော်ကြီးလမ်းကြောင်းကအကြောင်းရေအတွက်များတိုင်းလဲအိမ်တော်ဆက်မများပါဘူး။သင်ပေရွယ်မှာအိမ်တော်ကြမလဲ
လက်ဖွားပြင်းမှာရှိတဲ့လမ်းကြောင်းတွေကလည်းတင်းရဲ့အိမ်တော်ကြီးကံကြမ္မာကိုပြောပြပေးနိုင်ပါတယ်လူတွေရဲ့လက်ဖွားပြင်းပေါ်မှာကအိမ်တော်ကြီးလမ်းကြောင်းပညာကြီးလမ်းကြောင်းကျမ်းမာကြီးနဲ့ကံလမ်းကြောင်းစသဖြင့်လမ်းကြောင်းတွေအများကြီးရှိပါတယ်ဒီတစ်ခါပြောပြပေးချင်တာကတော့အိမ်တော်ကြီးလမ်းကြောင်းရဲ့အကြောင်းပါလမ်းကြောင်းအခြေကြီးကိုကြည့်ရမှာမဟုတ်ပါဘူးလက်သံအောက်ကရေပြင်ညီလိုင်းတွ
င်သို့မဟုတ်လိုင်းတွေက2ချောင်း3ချောင်းအထက်ရှိရဆိုရင်အရှည်ဆုံးကိုရွေးပါပုံမှာပြထားတဲ့အတိုင်းလမ်းချောင်းရှည်ကြီးနဲ့အရန်ကတ်နေတယ်ဆိုရင်တော့သင်ဟာအသက်ငယ်ငယ်နဲ့လက်ထပ်ရနိုင်ပါတယ်သင်ရဲ့အသက်20ဝန်းကျင်လောက်ကလေးကအိမ်တော်ကြားနိုင်ပါတယ်နံပါတ်2ကတော့အိမ်တော်ရေးလမ်းချောင်းကလက်တန်းအောက်ခြေနဲ့အရန်ကတ်နေတယ်ဆိုရင်ဒါကတော့ပုံမှန်ပဲလက်ထပ်ရမှာပါအသက်30နဲ့50ကြားလောက်မှာလက်ထပ်ရနိုင်ပါတယ်။နံပါတ်3ကတော့အိမ်တော်ရေးလမ်းကြောင်းကနှလုံးလမ်းကြောင်းနဲ့လက်တန်းရဲ့အလယ်လောက်နားမှာဆိုရင်တော့သင်ရဲ့အသက်30ဝန်းကျင်လောက်မှာလက်ထပ်ရနိုင်ပါတယ်။နံပါတ်4ကတော့အိမ်တော်ရေးလမ်းကြောင်းကလမ်းကြောင်းတွေအရန်များနေအရန်ရှုပ်နေမှာဆိုရင်ဒါဆိုရင်တော့သင်ဟာချစ်သူတွေများနေဝိုင်းဝိုင်းလည်နေမဲ့သူမျိုးပါ။အဲ့ဒီလိုလိုင်းတွေအများကြီးထဲကမှတကြောင်ထဲကတီးတီးတတ်တာတူနေရင်ဒါဟာအိမ်တော်ရေးကံကောင်းမဲ့သူမျိုးပါ။နံပါတ်5ကတော့အိမ်တော်ရေးလမ်းကြောင်းကတကြောင်ထဲရှိပါတယ်တီးတီးတတ်တာရှည်နေတယ်ဆိုရင်တော့သင်ချစ်သူကအဲ့ဒီလိုမျိုးလိုင်းမျိုးရှိတယ်ဆိုရင်တော့စိတ်ကူးမလွဲပါနဲ့အပိုင်သာစုပ်ကင်ထားလိုက်ပါဒီလိုလက္ခဏာပိုင်ရှင်ကဘဝမှာတယောက်တည်းကိုပဲချစ်မဲ့သူမျိုးပါဒီလိုလူမျိုးတွေလက်ထက်တဲ့လက်ထက်ပွဲဟာလေလူတွေအားလုံးကဝမ်းပြီးကောင်းချီးပေးခံရမယ်လက်ထက်ပွဲမျိုးပဲဖြစ်ပါတယ်နံပါတ်6ကတော့အိမ်တော်ရေးလမ်းပေါ်မှာကျေပုံရှိမယ်လမ်းကြောင်းတွေကဆက်နေမယ်ဆိုရင်တော့အဲ့ဒီလက္ခဏာကတော့ကံကောင်းမဲ့လက္ခဏာပါဒါပေမဲ့တယောက်တည်းကိုပဲချစ်ပြီးညားမဲ့သူမျိုးတော့မဟုတ်ပါဘူး relationship အသစ်နဲ့စုံစည်းရမယ့်ကံပါနောက်တစ်ကြိမ်လက်ထပ်တာမျိုးနဲ့ကြုံရနိုင်ပါတယ်နံပါတ်9ကတော့အိမ်တော်ရေးလမ်းကြောင်းကအပေါ်ကိုတက်နေတယ်ဆိုရင်သူဟာပျော်ရွှင်မှုကိုရှာနေတဲ့သူဖြစ်ပြီးတစ်ကြိမ်ထက်မကလက်ထပ်ချင်တဲ့ဇာနာရှိသူပဲဖြစ်ပါတယ်နံပါတ်10ကတော့အိမ်တော်ရေးလမ်းကြောင်းကအောက်ကိုကြားနေမယ်ဆိုရင်သင်ဟာတွက်ချက်တတ်တဲ့သူပါအချစ်ကြီးတတ်တတ်အလိုရှိနေသူမဟုတ်ပါနဲ့အချစ်ကိုတွက်ချက်ပြီးမှရှာတတ်ချစ်တတ်တဲ့သူပါဒါကတော့အိမ်တော်ကြီးလမ်းကြောင်းနဲ့ပတ်သက်တဲ့သီးသင်းသီးထိုက်တဲ့ဒစိမ့်ဒေသလောက်သာဖြစ်ပါတယ်။အိမ်ဆွေလို့ရလက်ညိုအောင်ကြာသပတိကျုပ်ကမှကျေပုံစံအမှတ်အသားရှိပါသလား။အဲ့လိုပါလာခဲ့မယ်ဆိုရင်တော့မိဆွေဟာဩဇာအစိမ်ဝါကြီးမားပြီးရုတ်တရက်ချမ်းသာကြော်ဝနိုင်ပါတယ်။ဂုံဒရက်အဆင့်တန်းမြင့်မားပြီးအကြီးမူခေါင်းဆောင်ဖြစ်တတ်ပါတယ်။ကံကြမ္မာခေါင်းတွေကိုကိုယ်တိုင်ဖန်တီးရယူနိုင်ပြီးလူအင်ဆန္ဒပြေဝခြင်းစတဲ့အကျိုးကျေးဇူးတွေကိုရရှိခံစားနိုင်ပါလိမ့်မယ်။နောက်ပြီးတနင်္ဂနွေဂျိုကုံလို့ခေါ်တဲ့လက်တကြွယ်ခြေရင်းမှာကျေပုံစံအမှတ်အသားပဲပါလာခဲ့မယ်ဆိုရင်တော့တင်ကအခက်အခဲများစွာကိုရင်ဆိုင်ကြော်ဖြတ်ပြီးအသက်ကြီးပိုင်းမှာရုတ်တရက်ကြီးပွားချမ်းသာပြီးအောင်မြင်ကြော်ကြားတဲ့လက္ခဏာအမှတ်အသားတစ်ခုပဲဖြစ်ပါတယ်။ပုံမှာပြထားတဲ့လက္ခဏာပိုင်ရှင်ကတော့ကြာသပတိဂျိုကုံမှာရောတနင်္ဂနွေဂျိုကုံမှာပါကျေပုံစံအမှတ်အသားပါနေတဲ့အတွက်ဩဇာအရှိန်ဝါကြီးမားပြီးချမ်းသာကြွယ်ဝတဲ့အကြီးမူခေါင်းဆောင်သူဖြစ်မှာကတော့အသေးကြပဲဖြစ်ပါတယ်။နောက်တစ်ခုကတော့နှလုံးလမ်းကြောင်းကလက်ဘွားအဆုံးထိမရောက်ပဲဗုဒ္ဓဂူဂျိုကုံလို့ခေါ်တဲ့လက်တန်းအောက်မှာအဆုံးတက်နေပါတယ်။ဒါကြောင့်ဒီလက္ခဏာရှင်ကချစ်ချင်းမြတ်တာတဲ့ငွေကြီးဥစ္စာဒနာကိုပို့ပြီးခင်တွယ်တဲ့သူဖြစ်ပါတယ်။ကိုယ်အတွက်အမျက်အစွန်းတွေကိုပဲကြီးတက်လွန်သူဖြစ်ပြီးငွေကြီးချမ်းသာကြွယ်ဝတဲ့သူတွေကိုပဲရွေးချယ်ချစ်ခင်ပေါင်းတင်ခြင်းရှိပါလိမ့်မယ်။ငွေမတ်တဲ့သူတူဖြစ်ပြီးမိတ်ဆွေအပေါင်းအသင်းပေါ်မှာပဲဖြစ်ဖြစ်ချစ်သူအိမ်တော်ဘက်ပေါ်မှာပဲဖြစ်ဖြစ်တာဝစဉ်တစ္ဆာရှိတဲ့သူဖြစ်မှာတော့မဟုတ်ပါဘူး။ဒါကြောင့်ဒီလိုလက္ခဏာရှင်မျိုးကိုကြုံရမယ်ဆိုရင်တော့တတိနဲ့ရွေးချယ်ပေါင်းတင်တင့်ပါကြောင်းကိုတင်ပြလိုက်ရပါတယ်ခင်ဗျာ။